နေကြပါဒီနေ့စကားပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီပမာရောက်ရှိနေတဲ့ Democracy in Assuri အချာမှာเนาะအဆိုဆွဲခံရတဲ့နာမည်ပြတ်တွေရှိတယ်ငွေကြီးချစားမှုတွေရှိတယ်လူတတ်မှုတွေဖြစ်တယ်ဆိုပြီးတော့စိတ်မချမ်းမြေ့ပွေတည်င်းစိုးရီကြားနေရတယ်ပြောနေရတယ်အထင်ထဲမှာပဲပြည်တွင်းမှာရှိတဲ့ပြည်သူတွေကလည်းကျွန်တော်တို့ဒီပမာရှိတဲ့ Democracy in Assuri ပေါ်မှာအထင်လွဲမှားမှုတွေက တနေ့နေ့တစ်ခိ်ဘာနော်တနေ့နေ့တနေ့ပုံပုံပြင်ထလာတာတော့ကျွန်တော်တို့ခံစားရတယ်။နော်ဒီအကြောင်းเนပတ်သက်ပြီးတော့ကျွန်တော်တို့ပြန်လဲဆွေးနွေးမယ်စကားဝိုင်းလေးဖြစ်ပါတယ်။ကေကုမိုးမီးရလည်းစ आओ ကုမိုးမီးရကျွန်တော်တို့ဒီအမေရိကန်ပြည်တော်စုရောက်ရှိလာတဲ့အထက်မှာကျွန်တော်တို့ဒီ၅ယောက်ကြားဒီမှာနောက်ဆုံးမှရောက်ရှိလာတယ်ဆိုတော့အဲနေဆက်မှာအခြေအနေကိုကျွန်တော်တို့တစ်ခက်ပို့ပြီးတော့သိခဲ့မှာပေါ့နော်အဲ့တော့ကုမိုးမီးရလည်းစပြီးတော့ပြောအောင်ဒီလိုပဲဟိုကျွန်တော်တို့ပြပနိုင်ငံလုံးပြောတဲ့အခါကြလို့ရှိရင် ปรมาနိုင်ငံဒုတိယနိုင်ငံတတိယနိုင်ငံဆိုခွဲဖို့တော့လိုမယ်လို့ထင်တယ်။ဟုတ်ကဲ့။ဥပမာနိုင်ငံကတော့ကျွန်တော်တို့ဗမာပြည်ပေါ့เนาะ။ဒုတိယနိုင်ငံကတော့ဥပမာ था ိုင်းရှိမှာอินเดียရှိမှာစသဖြင့်ပေါ့။တတိယနိုင်ငံတွေကတော့ကျွန်တော်တို့ဒီမှာအပြန်အလှန်ခြေချနေကြတာပေါ့เนาะ။အဲ့တော့အဓိကအကူတလောဖြစ်နေတဲ့ကိစ္စကဒုတိယနိုင်ငံဖြစ်တဲ့ था ိုင်းဘက်ကဥတီပြီးတော့ပြောဆိုနေမှုလို့ဖြစ်တယ်ပေါ့เนาะ။အဲ့တော့ था ိုင်းဘက်စည်းတယ်ကျွန်တော်တို့ကအဖွယ်စည်းတယ်အကြောင်းပြောမယ်ဆိုရင်အရေးဆုံးကျွန်တော်အမြင်ပါပေါ့เนาะ။အရေးဆုံးနှစ်ပိုင်းခွဲမယ်ခွဲဖို့လိုမယ်လို့ကျွန်တော်မြင်တယ်။ပရမတစ်ပိုင်းကဟာ နိုင်ငံသားတွေကိုလည်း UCB လှုပ်နေတဲ့အဖွဲစည်းနေဒုတိယတပိုင်းကဗမာတွေ UCB လှုပ်နိုင်ငံသားအထောက်ပံ့နေဗမာတွေ UCB လှုပ်နေတဲ့အဖွဲစည်းပေါ့နော်နှစ်ခုပေါ့အဲနှစ်ခုမှာမှာကျွန်တော်တို့တခါထပ်ပြီးတော့ဥမာနိုင်ငံသားတွေပြ UCB လှုပ်နေနိုင်ငံသား NGO စီပေါ့နော်သူတို့ကိုကျွန်တော်တို့ကတပိုင်းပြောဖို့လို့ရိမ့်မယ်နောက်တစ်ခါကျွန်တော်တို့ဗမာတွေပဲ UCB လှုပ်နေတဲ့ဗမာအဖွဲစည်းတွေကိုတပိုင်းခွဲပြောမှာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ပြောခြင်းဒါဗမာတွေ UCB လှုပ်နေတဲ့ဗမာအဖွဲစည်းတွေကိုအရင်ပြောခြင်းတယ် ไอ้ပြောတဲ့နေညမှာလဲဗမာတွေဦးစီးပြီးလုပ်တဲ့ဗမာဖွဲ့စည်းတွေမှာလဲနှစ်ပိုင်းထ ੱਖ ွဲရမှာလို့ကျွန်တော်မြင်တယ်တပိုင်းကနိုင်ငံရေးကိုတတ်တတ်ဇောင်းချပီးလုပ်တဲ့အဖွဲ့အစည်းနောက်တပိုင်းကနိုင်ငံရေးတပိုင်းเนี่ยတခြားလူမျိုးရေးဆိုင်ရာကိစ္စတွေကိုတွဲပြီးလုပ်တဲ့အဖွဲ့အစည်းတပိုင်းပေါ့เนาะเนาะအဲ့တော့ဆိုလိုတာဟာကတို့ဖွဲ့စည်းတွေနိုင်ငံရေးတတ်တတ်ပဲရက်ခံပြီးလုပ်တာဥပမာလူ့ဘောင်ပြည်ဒီမိုကရက်တစ်ပါတီလိုဟာမျိုး NLD LA လိုဟာမျိုးပေါ့เนาะတခြားလည်းရှိပါသေးတယ်ဟုတ်ကဲ့နောက်တို့ဖွဲ့စည်းတွေကတော့နိုင်ငံရေးတပိုင်းနဲ့လူမျိုးရေးကိစ္စတွေလုပ် အစတော့အဲ့ဖွဲ့စည်းတယ်မှာဘလူးတွေပါလဲဆိုတော့အခုနအေဘီဘီလို့ဟာမျိုးတွေနောက်တစ်ခါစောလို့အကြောင်းဖန်ထာတာမျိုးနောက်ဆ iamat စင်တီယာမှာဆေးကလို့ဟာမျိုးနောက်တစ်ခါကျောင်းကြီးမှုလောက်တမားများဖွဲ့နယ်ဘီအာဘီအယ်အက်ဆိုလို့ဟာမျိုးဘဲဖွဲ့စည်းོ་ပဲပြောပြောဖွဲ့စည်းအားလုံးကဒိုနာလို့ပြောတဲ့အလှရှင်ပေါ်မှာမိပြီးလုံရတာဖြစ်တယ်ပေါ့အဲ့တော့ဒိုနာဂရက်လူရှင်ရလဲသူ့ကိုမိပြီးစပီးလုပ်မယ်ဆိုတဲ့အဖွဲ့စည်းကပရပိုစယ်တင်တဲ့ဟိုပါ ဘေဒိုနာဘေဂိတ်သားကိုစိတ်ဝင်စားတယ်ဘဒုစီမှာရှောက်ရင်ဘာအတွက်ကရမှာဆိုတော့တို့မှာတတ်ရှိပြီဒါဆိုတော့အဲ့ဒီဒိုနာလဲသူ့ရှင်မှာလာရှောက်ပြီးချပြီဆိုတော့သူပေါ်လစီတိုင်းတွားအောင်တွားရတော့မညည်းလို့မရဘူးကိုလုတ်ချင်တာလို့လို့မရဘူးကိုလုတ်ချင်တာဂျီဘဲလုတ်လို့မရဘူးသူလုတ်ချင်တာကိုလဲပေးလို့ကိုလုတ်ချင်တာလေးလဲတွေ့လို့ပေါ့နော်အဲ့လိုတော့ပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဗမာဖွားဇီးတွေကိုပြန်ကြည့်မယ်ဗမာဖွားဇီးတွေမှာကြည့်တဲ့ခါကျလဲနှစ်ပိုင်းကြည့်ဖို့လိုမယ်လို့ထင်တယ်ဟုတ်ကဲ့ကောင်းဆောင်ဘဲနဲ့အောက်ခြေဘဲဟုတ်ကဲ့ကောင်းဆောင်ဘဲနေမှာအများစုမှာကလက်ထ パスポートもしてるのま、アネ同タイနိုင်ငံမှာ၁နေနေခွန်းတော့ဘယ်နဲ့နေခွန်းတော့အဲ့လိုလက်မှတ်တွေရှိတယ်။အောက်ဂျက်မှုမှာလုပ်နေကြတဲ့လူတွေမှာဗားလက်မှတ်မရှိဘူး၊ဗားအမတ်ကလည်းမရှိဘူး။ရုံးခန်းထဲကပြန်ထွက်ရင်ခြေမြှေးဖမ်းခံရမှာ။ဟုတ်။ကိုယ်ဆောင်ဆိုတဲ့သူတွေကြိုက်တဲ့နေရာတော့ဘာမှပြဖို့ပတ်စပို့ရှိတယ်သူတို့ရှိမှလက်မှတ်ရှိတယ်။အဲ့ဒီကွာဟာဂျက်တက်ကိုရှိတယ်နော်။နောက်တစ်ခုပေါ့နော်။ဟုတ်ကဲ့ဒါအဖွဲစည်းအတွင်းထဲမှာဖြစ်နေတာ။နောက်တစ်ခုကအဖွဲစည်းဆိုတဲ့တဘောကအလေောက်ပေါ့ကွာ။အခုပြောကြဆိုကြတာရယ်အတန်ထွက်တယ်။ကျွန်တော်ကိုယ်တိုင်လည်းအဖွဲစည်းတစ်ခုမှာကျွန်တော်လောက်လာခဲ့တာ။ဟုတ်ကဲ့။ ဘယ်လိုဒီလိုတဘာဝလဲအောင်တချို့ကိစ္စတွေအပြင်းအထုပ်ပြလုံမရတာရှိတယ်အပြင်းဘာလို့ထုတ်ပြလုံမရလဲဆိုတော့ကျွန်တော်လက်ရှိနိုင်ငံရေးအခြေအနေမှာပြောတာเนาะဟုတ်ကဲ့ဥမာဆိုပါသို့ကိုအေပီပီကနေပြီးတော့ပြည်တွင်းအတွက်ထောက်ပါတယ်ကျွန်တော်ထောင်လွတ်လာတဲ့အချိန်မှာနောက်ဆုံးချိန်လွတ်လာတဲ့အချိန်မှာအေပီပီနဲ့ကျွန်တော်ချိန်ပြီးပြည်တွင်းထောက်ပါရေလုံမှာနေကျွန်တော်အများကြီးလှုပ်တယ်ဟုတ်ကဲ့အေပီပီကကျွန်တော်ပတ်စံတွေပို့ပေးတယ်လူတွေအိမ်ကိုကျွန်တော်ပတ်စံလိုက်ပေးတယ်ခင်ဗျားတို့ဒါအေပီပီကပေးလိုက်တဲ့ပတ်စံမဟုတ်လို့ကျွန်တော်ပြောလုံမရအောင်ပြောတာနေကျွန်တော်စက်ကုန်တဲ့နာဖာမီထောင်လာရ อยู่ได้ตัวอ่ะแหละอยู่ได้ตัวก็เลยจะต้องပြောหล่มไม่ได้หล่มပြောได้ตัวก็တော့โตๆเด็ดๆပြောတယ်อยู่ได้ตัวอ่ะแหละကျွန်တော် personal ลาไปတယ်ဆိုတော့ပုံစံနေပဲသူလက်ခံပြီးယူပါတာအဲ့ဒါအကန့်အသတ်အများကြီးနာမည်ခံလို့မရဘူးနာမည်ခံလို့မရခံထောင်းတစ်ခန်းနေပြီးလောက်ရတာကျွန်တော်ကိုယ်တိုင်လောက်လာတာအဲ့ဒီလောက်တရားကိုယ်ဆိုလိုတာကကျွန်တော်အဲ့လောက်လျှို့ဝှက်ပြီးလုပ်တဲ့ဈားတွေကကိုလောက်လောက်ပဲလုပ်လေရတာဒီဝေတစ်ခုမှာစပေါက်ပါတယ်ကိုမြတ်မြတ်နဲ့ထောင်းလောက်တာလည်းမကြသေးဘူးပြင်ဆင်လည်းမရှိဘူးဘာဝင်ဝင်မှလည်းမရှိဘူးလူတွေကိုထောက်ပံ့နေတာလည်းအခု9-8လအတွင်းမှာငွေသန်း55-5သိန်းလောက်ရှိ အဲ့ဒါကနောက်နေ့မှထောင်းလိုက်နာပေါ့ဗျာ။နောက်တနေ့ထောင်းလိုက်ရင်ကျွန်တော်ခေါ်ပြီးတနေ့ကုန်တော့ချာလုပ်ပြီးမေးတယ်။ကျွန်တော်ပြောလို့မရဘူး။ပြောလိုက်လို့ရှိရင်ယူရဲမိသားစုတွေပါထောင်းလိုက်ရောက်သွားမှာ။ဘာလို့လဲတရားမဝင်သင်ပင်လေအေဘီဘီကမတရားတဲ့။မတရားတဲ့ဆက်တော်တယ်ကျွန်တော်လည်းထောင်းလိုက်ရောက်မယ်။မတရားတဲ့ကထောက်ပံ့တဲ့ငွေယူရဲလူတွေလည်းထောင်းလိုက်ရောက်။အဲ့လိုအဲ့လိုကိစ္စမျိုးတွေကကျွန်တော်တို့ကအမြင်ကိုပြောလို့မရဘူး။အခုဖြစ်နေတဲ့တကယ့်အခြေအနေကလူတို့ကိုချပြလို့မရဘူး။မရတဲ့အတွက်လည်းလူလူကြားထဲမှာတန်တွေအပူကြီးလာတယ်။ဘာလဲဆိုတော့ဖြစ်လာတယ်။ကျွန်တော်တော့အဲ့လိုမ ဒီရှင်းပြလို့မရဘူးကောเนาะလုပ်ငန်းရဲ့သဘောသဘာဝဟုတ်ပါရှင်းပြလို့ကြီးရမရတဲ့အခါမှာလူတွေအမြင်မရှင်းမှုလူတွေအမြင်မရှင်းတဲ့အခါမှာဒီဘာသာဖြန့်ချီရင်းနဲ့နော်ရုပ်ပြစဉ်းနဲ့ဖြေအောင်ဟိုဒီမှာချေမုန်းလိုက်တဲ့အခါကျတော့ရှင်းရတာအမှန်တန်ခက်ပြီးတော့နောက်တစ်ခါလာလေအကူပွားမှုတွေဖြစ်ကုန်ပါဗောနော်ဟုတ်တယ်ကွာနောက်တစ်ခါလာလေအခုတလောဖြစ်လာတဲ့အားတွေကတချို့ကိစ္စသွေယိုသားယိုဟုတ်တယ်တချို့ကိစ္စသွေယိုသားယိုမဟုတ်ဘူးဟုတ်ကဲ့တချို့ကိစ္စဥမာအခုအင်တာနက်ပေါ်မှာဝင်ပြီးဖြှားနေကြတဲ့လူတွေအများစုကြည်လို့ရှင်း တကယ်သွေးရိုးသားရုံနဲ့တရားရုံးပေါ်မှာတည်ခြင်းဆိုင်တဲ့တန်တရားနဲ့မေးတဲ့လူတွေလည်းရှိတယ်။တချို့ကတတ်တတ်ကိုပြဿနာကိုမကြီးကြီးအောင်ဖြှားပြီးဖြှားပြီးဖြှားဝေးအကြီးအပြစ်လောက်ရှိတယ်။တနည်းပြောရလျင်ပြည်တွင်းမှာလုံးနေတဲ့ဒီမိုကရေစီအင်အားစုတွေနဲ့ပြည်ပနိုင်ငံတွေမှာရှိတဲ့ဒီမိုကရေစီအင်အားစုတွေကြလာမပတ်ရှုပ်ပေးလာလို့ကျွန်တော်။ဒီအကြီးကတော့ဗမာပြည်သူတွေကဟာပြည်ပပြည်တွေကအလကားပါလုံဆားနေတာပါတိုင်းပြည်ကိုပန်ပြပြီးလုံဆားပါလာဆိုတော့။ဟာမျိုးခြေပုံးနေတယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲဝင်နေဆိုအမြင်ရတာပေါ့နော်။ကဲ ကိုကိုကလဲသွားကိုကိုကဒါ EBS ရဲ့မှာအတွေးတွင်းမှုတောင်းထောက်ဆောင်ခဲ့တယ်ဒီဒီ EBS ရဲ့အတွင်းမှာလဲဒီပြဿနာကြီးအများကြီးရှိခဲ့တယ်ဒါ EBS ရဲ့မှာပုံဘူးတွန်လိုင်းရေဖွယ်စီတိုင်းမှာငွေကြီးနေပတ်သက်ပြီးတော့ပြဿနာကြီးအများကြီးရှိခဲ့တယ်အော်ကိုကိုကဘာများပြောစရာရှိလဲကျွန်တော်ကရေးပြရတဲ့ပုံပဲပြောင်းပါလိမ့်ဟုတ်ကဲ့ကျွန်တော်က share share က download လုပ်လာတာဒါဒီမှာကဖွယ်စီအများကြီးမရှိသေးဘူးဟုတ်ကဲ့တွန်လိုင်းနေမီလာတဲ့ခါကျတော့တွန်လိုင်းအလုတ်ပဲလုပ်ကြတာအကောလောကတွန်လိုင်းဖွယ်စီပဲရှိသေးတယ်ဟုတ်ကဲ့ဘယ်ချိန်မှပေါ်လာလဲတဲ့ခါကျတော့ ကဲဟောပြီးကျွန်တော်တို့တွန်လိုင်းနေနေရမဟာချက်မှပဲပြောပါမန်နပလော့ချပြီးတဲ့နောက်ပိုင်းမှာဒီလူမှုဖွဲ့စည်းရအများကြီးပေါ်လာတယ်လို့ပြောလေဒီနိုင်ငံတကာအင်ဂျူရနေရတဲ့အကွင့်အရေးကိုအခြေခံပြီးတော့အဖွဲ့ကြီးကအများကြီးပေါ်လာတယ်ဒီပေါ်မှာပဲဒီတွန်လိုင်းနေပြလူတချို့ရောနောက်ထပ်ပြပထွက်လူတချို့ရောပြန်ပေါင်းစုပြီးတော့ဒီလမ်းကြောင်းပေါ်သွားကြလူရှိရတယ်တချို့ကဒီလမ်းကြောင်းကငါတွန်လိုင်းနေတော့သိတော့မဆခုဒီဟာကြီးကြားရင်ပြည့်စည်သွားနိုင်တယ်ဒီနိုင်ငံပေါ်မှာဒီလမ်းကြောင်းမသွားဘဲနဲ့ကိုနီကောင်ညတိတွေအများကြီးရှိတယ် solution သဘောကတွန်လိုင်းရေးတစ်ခုလုပ်တဲ့ဆရာကကိုကိုပေးဆက်ရနော်ပေးဆက်တဲ့ဆရာကရိုက်ဖို့မဟုတ်ဘူးအခုတတော်များများကလုပ်တဲ့လူကြတယ်ဘာဖြစ်လာလဲဆိုတော့လက်ကားဈေးဖြစ်လာကြတယ်တွန်လိုင်းနဲ့အတွင်ပြောင်းလက်ကားဈေးဖြစ်တဲ့ဆိုတော့ခရေကအချိန်တိုင်းလဆဆလိုချင်လာတယ်အိမ်ကခရေကတွန်လိုင်းရေးသဘာဝဗတ်ဆက်ချင်တဲ့အပိုင်းအများကြီးပေါ်လာတယ်ဘလောက်ပဲကျွန်တော်တို့ကဟိုအဖွဲ့ကြီးတစ်ခုကဒီလူအဖွဲ့ကြီးကိုဘလောက်ပဲကူညီနေပဲပြောကိုယ့်ရဲ့အားထနေနေပါတယ်ဆခရေကဒီအလောက်ကရှင်းပြရင်အမြင်မှုအထက်ကိုလူတွေဝိဖာခံရမှုအများကြီးဖြစ်လာတယ် အဓိကအနေန like ဲ့ဆက်မှာပက်ဆန်ရရခွေးစီတော်များကတို့အနေနဲ့ပွင့်လဲမှာပွင့်လဲတဲ့အနေထားမရှိဘူး။နောက်တာဖြောပြောက်လို့မရဘူးပွလဲလို့မရဘူးဆိုရင်ဒီအိကရေကဒီဖက်ဆီရဲ့ function ကနှားနေပြီဆိုတော့ဆိုတော့ဒီဘောကဥမာပြောရရင်ကျွန်တော်ကကောင်းတဲ့ခွေးစီမကောင်းတဲ့ခွေးစီကိုခွဲခြားဥမာပြောမှာဆိုရင် A B ရဲ့တကူညီတယ်။အချင်းသက်ကောင်းဆောက်ချရကျွန်တော်အဝဲရနေဆောက်ချတဲ့ခကြ reboot control နဲ့ထိန်းသိမ်းရလို့ပဲမသေးကြဘူးပြကျွန်တော်ပြောတာက။နော်ဒီလိုကုညီမျိုးဆိုဗမာကြီးတိုက်ရိုက်သွားမှာကျွန်တော်ပြောချုပ်ဖက်စီတာနေဆက်မှာလုံးမလုံးအဘူး ဘာကြောင့်လဲလို့အရေသတာအချင်းသားတစ်ပတ်ဆက်မယ်ဆိုအချင်းသား information လာပဲ share ရမယ် information တွေငါရေးသားပေးမယ်ဒီအတွက်ကိုပဲ message ရရမယ်အချင်းသားငါတို့ data ထောက်ပါငါတို့က net message မှာနေတယ်လက်တွေ့ပုံစံမျိုးလားဒါတဘာတော့မချရတဲ့ကိစ္စအေးပေါ်မှာဟိုပဲချစားမှုတွေအများကြီးဖြစ်လာနိုင်တယ်နော်နောက်ထပ်အဲ့လိုပဲအလားတူဖြစ်စေအများကြီးရှိတာဒါဥပမာတစ်ခုပြောလို့ကျွန်တော်ပြောရတာဖြစ်စေအဲ့ဒီအဖွဲစီအားလုံးကပဲငါတို့ကတွန်လိုင်းနေပဲရောက်လာပြီးတော့ကဲတွန်လိုင်းကိုမလုံးနိုင်တော့ဘူးဆိုပြီးတော့အင်ဂျီပုံစံပြောင်းမယ်ဆိုလဲနိုင်ငံရေးတော့ပတ်တတ်တဲ့တီးခြားတော့ နော်ဒီနိုင်ငံကြီးကငါတို့ကဒီ online နဲ့နောက်ဆုံး message box ရောက်ဘာပဲရောက်ဗမာပြည်ကထွက်လာပြီခင်ဗျာအကောင်လောက်ဟာတောင်လာရေးကိုလုတ်လာတဘောပဲရရတယ်ဒီကလုံမှုဖက်စီလောက်မှာဆိုရင်ကျွန်တော်ပြလာတာပြည်တင်းမှာအများကြီးလုတ်လေးရဒီနေ့ဒီချိန်ဆန်အနေကိုဥဆောင်လုံမှုဖက်စီအများကြီးလုတ်နော် just sorrows ဗမာပြည်သွားအ कुंजी ပေးတယ်ကျွန်တော်အဲ့ဒါကြိုက်တယ်ပြည်တင်းမှာလက်တက်လုတ်တယ်လက်တက်လူကချက်ချင်းသွားတော့ balance လုတ်လေးရတယ်ဘာလို့မှားရတယ်ဘာလို့မှားရတယ်ဘယ်လိုသိတယ်ပြီးပတ်လောက်တကကြာပေါ်ပြောက်လာမရအောင်စေပြီကျွန်တော်တို့ဒီလိုပြောလို့မရအောင်အဲ့ဒါဇီဒီဖက်စီက function မှားနေပြီမလို့အဲ့ဒါကိုဖျက်လိုက်ကျွန်တော်သဘောပါ toCharArray ပြစေချင်တယ်။ဒါကကကကြီးရွှေတောင်းမော်နော်။ကဲ၊ကိုရစာ၊ကိုရစာလို့ချစ်စစ်ချတယ်ကတော်ခုလာတယ်နော်။ဒေသဒိသာမှာလက်နဲ့ခဲကိုရောက်လာတယ်။56အဲ56လေးဦးတိုက်ရင်အကြောင်းကဟောင်းကြီးပေါ့နော်။ကဲ၊ဖြီးပားမှာရှိတဲ့ဒေါ်ဖြီးပားဒေါ်လာလုစားရယ်ဆိုကျွန်တော်တို့ဆဆွဲနေတယ်နော်။တော့လာကြီးမှာအတက်ပေးခဲ့တယ်။ဘွားတွေပြက်ခဲ့တဲ့လူတွေအားလုံးကိုတင်းကြုံပြီးတော့ကျွန်တော်တို့ကနော်အဆွ့ဆွဲခံနေရတယ်။ကိုရစာလို့ဘယ်လိုပြမပြောချင်ဘူး။ က so ျွန်တော်မြင်လာချင်းပါလေဒီကျွန်တော်တို့ပြည်သူကြီးဟောကျွန်တော်တို့ဟိုတွန်လိုင်းလောက်ကအကြောင်းစားအကုန်လုံးကနားလည်မှုပြဿနာချက်နှစ်ချက်ပြီတော့တစ်ချက်ကဒီစစ်အာဏာရှင်အုပ်စုအဲနောက်တစ်ချက်ကကျွန်တော်တို့68မဒေါ်လာရေးမျိုးထွက်လာကြတဲ့လူတွေဆိုတော့အဲ့နှစ်ပိုင်းရှိတယ်အဲ့တော့အနည်းလားကျွန်တော်တရီပေးတယ်စစ်အာဏာရှင်အုပ်စုကသူတို့အာဏာမြဲပို့ပြတ်မာဆုံးခိုးမယ်ဓားတိုက်မယ်ပြီးရင်လူသတ်မယ်ထောင်ချမယ် ပြင် ua, exchange, းလဲမယ်ပြင်းအချင် image, းဆွဲမယ်အဲ့ဒီမှာပိုအချင်းဆွဲတဲ့အချိန်မှာပိုပြီးသလိုလှုပ်ရမယ်အဓိကအလှုပ်ကသူတို့လူမွေးမယ်အဲ့ဒီမှာဟိုပြည်တွင်နဲ့ပြေပသူတွေ꿰အောင်လှုပ်မယ်အမျိုးမျိုးပြဿနာတွေဖြစ်အောင်ဖြူရင်းမှာသွေး꿰အောင်လှုပ်ထားပဲ ਨੇ စားတဲ့သွေး꿰အောင်လှုပ်မယ်ပြေပဒူတွေနဲ့ပြည်ရင်းနဲ့ချစ်ခင်ညီညွတ်မှုလည်းသွေး꿰အောင်လှုပ်မယ်အဲ့ဒီအဲ့အဲ့ဟာတပိုင်းကျွန်တော်က၈၀မှာအကုန်လုံးចောင်းသားတွေရောပြည်သူရောအကုန်လုံး တော့ခူလာတယ်တော့ခူလာဟေးငါတော့တော့ဟိုနိုင်ငာရကသွားနေပို့ထွက်သွားပြီလို့ဘ ሉ ပြောလို့လဲအသက်အသေးခါပြီးတော့တေးခြင်းတေးဟောဖြစ်ခြင်းလာဖြစ်တကတောဂရီတောင်းနေဖြတ်ဟိုရေလမ်းကလည်းဖြတ်ဒုက္ခဆင်းရဲကြီးရောက်ပြီးတော့တေးတယ်လို့လဲလမ်းမှာတေးဟောဟိုလာယောဂာကြီးဖြစ်တယ်ဂျားကတူတို့တောလမ်းကိုလက်နှိုင်တောလမ်းရောရတဲ့နေနဲ့အဲ့ချင်းတော့လုတ်ခဲ့လာအချိန်နေတစ်ခုအကြောင်းအားတစ်ခုရောက်တဲ့ခါကျတော့ဟိုပေါ့တချို့နေရာမှာအဆင်မပြေကြလို့ ဒါတရားနိုင်ငံကိုရောက်သွားအဲ့တော့အဲ့ဒီလူလူကြီးအများစုစုံစမ်းအများစုကဖောက်ပြန်တယ်လို့ပြောလို့ရမှာဒါဟာနဝဒရဲ့တတ်ရှုမှုဖြစ်တယ်အဲ့တော့ကျွန်တော်တို့လမ်းညှို့ထုတ်ပြောလို့ရပါတယ်ချီးမရတရားကြိုင်တို့အကုန်ဖောက်ပြန်တာမှုပ်လူနဲ့လေးလေး90ရောက်လိုက်ထုကြည့်ပေါအဖွဲစီဒါလောက်ပဲရှိတယ်အများစုကြီးကအရန်ဒုက္ခဆင်းရဲရောက်တယ်ကျွန်တော်တို့အကုန်လုံးပြပမနေရေဆိုပြီးတော့ဘလူညာတတိဖြစ်ချမ်းတာကြောက်လာအကုန်လုံးဆင်းရဲနေလား ဟို browser တော်လိုက်တော့ကျွန်တော်လုံနေတယ်ပြည်ရင်းကအเจ้าသားတွေပြည်ရင်းကလုတ်တဲ့လူတွေကျွန်တော်တို့အမြင်သာအထောက်အကူပြူရရတဲ့စင်းစင်းရရတဲ့ငွေလေးညနေဖဲ့ပြီးတော့ဟုတ်လားထောက်ပန့်နဲ့ဟိုကျိုးဝဲစားစားတူဦးနဲ့တူနားလည်မှုပြင်အောင်လုတ်ပြီးတော့ကုညီတာပဲအခုလဲဒီတိုင်းကျွန်တော်ဆက်ရသွားတော့နော်ကဲမမမင်းပြုံးမင်းပြုံးကဂျပန်ပြည်မှာနေခဲ့တယ်အဲ့ဒီကနေပြီးတော့ ABSDM ထောက်ပန့်ကြီးထောက်ပန့်ကြီးနဲ့ပတ်သက်ပြီးတော့တာဝန်ယူခဲ့တာရှိတယ်မမမင်းပြုံးရဲ့အတွေ့အကြုံလေးပါလေနားထောင်ပါဦး ဘာလို့လဲကျမတို့ဂျပန်နိုင်ငံမှာရှိတယ်ပေါ့เนาะออนไลน์အင်အားစုတော်တော်များများออนไลน์အင်အားစုလို့ပြောတယ်လို့အားလုံးကတော့ပေါ့เนาะမြန်မာပြည်သူတွေကိုယ့်ရဲ့အချိုးစည်းပွားအတွက်ဂျပန်နိုင်ငံကိုထွက်လာတယ်ပေါ့เนาะလူတွေဒါပေမဲ့အဲ့ဒီလူတွေတည်းမှာတိုင်းပြည်နဲ့လူမျိုးကိုချစ်တဲ့လူနည်းစုอ่ะပေါ့เนาะအော်ငါတို့ဟာမြန်မာပြည်လွတ်မြောက်ရေးမြန်မာပြည်သူတွေအတွက်ငါတို့ဟာဘာလို့တင့်လဲဘာတွေလှုပ်ပေးဖို့လိုအပ်လဲလို့ပေါ့เนาะကိုယ်တွေပေါ့အစဉ်ပြေလာတဲ့အခါမှာအချိုးအပေါင်းနေရှားလိုက်တော့ငါတို့ရဲ့တစ်ခုသီးသောအကြောင်းသာတတ်မရောငါတို့ ထောက်ပံ့ကြမယ်ပေါ့နော်အဲ့လိုအဲ့လိုရွေချက်တွေနဲ့ပြီးတော့မြေမပီမရှိတဲ့ဆင်းရဲတဲ့ကလေးတွေကိုထောက်ပံ့မယ်နောက်ပြီးနေဆက်မရှိတဲ့ကြောင်းတွေအဲ့လိုသမားတွေထောက်ပံ့မယ်ဆိုတဲ့ရွေချက်နဲ့ကျမတို့တွေပွဲစီလူမှုရေးဖွယ်စီလေးတွေညီငယ်ဥပွဲစီတွေလှူလာတဲ့အခါမှာအဲ့ဒီဖွယ်စီတွေကနေပြီးတော့ကျမတို့ဂျပန်မှာအလုပ်လုပ်ရတာဘလို့ပြန်မဆင်းရဲလေလူတိုင်းသိပါတယ်အဲ့ဒီပြန်မဆင်းရဲတဲ့ဈားတွေကကျမတို့ရထားတဲ့ပက်ဆန်တွေကိုဒီနေဆက်မရှိတဲ့ အေဘီရဖွင့်နေတဲ့အကြောင်းဒီပန်းပြိုးလက်လို့အဲ့လိုမျိုးအကြောင်းတွေကိုကျမတို့ကလှူရဲပြီးတော့အေဘီရဲ့ပေါ်လေးအတွက်စောက်ဝင်နေရွတ်ဘောနော်အဲ့လိုပတ်စံနေလှူတဲ့လှူတဲ့အခါမှာကျမတို့ပြည်သူတွေကထားရှိရမယ်စိတ်သက်ကငါတို့ဟာငါတို့ရဲ့တော်လန်ရေးကိုထောက်ပံ့နေရယ်ဘောနော်အဲ့လိုထောက်ပံ့နေတဲ့ထောက်ပံ့နေဆိုရတဲ့ကျမတို့ပို့လိုက်တဲ့ပိုက်ဆံတွေကိုသူတို့တွေဘယ်လိုသုံးဆွဲလဲဘယ်လိုစားသလဲဆိုတော့ကျမတို့အကျွေးမရှိကျွေးမဲ့ဘောနော်ကျမတို့ယုံကြည်ပြီးသူတို့ကိုလှူတဲ့လှူတဲ့ပေးကန်းတဲ့အကြောင်းနေစောက်လိုက်တဲ့အကြောင်းစောက်ပြီးသုံးလောက်လောက်နေတော့စားစားအောင်ထက်လာတယ် เจ้าก็တော့ยันตุต่ํารอว่าคาเรเล่นน่ะจีนเนี่ยผู่ผู่คว่ยไล่โหลเจ้าก็รอเปียบุงขึ้นตัวไปเออเราจะต้องเปลี่ยนซอกอย่างมั้ยเราต้องหลุงเวเปลี่ยนปို့ป่าวจม้ารูไอ้นี่คามาอะโชปอนเนาะหมูจีอ่ะหมูอ่ะลาได้อะโชหลูเดียวป่าวบลูขึ้นตาเลยหลุงแกเนี่ยต้องลาอ่ะเปศนหลุงเวปีไล่เดอู้เจ้าก็ไม่เชื่อรอเปลี่ยนมู้เดพี่รอแล้วคลีเนี่ยปอนเลยเบเนี่ยวชื่อตาเลยหลูเดียวตะคาตะลีมาจม้าปอนเนาะคุณจม้ารูเมมาร์ปิดูเรโกจม้าပြောเจินในอาจารย์อ่ะกะ ကျမတို့ငယ်ငယ်တုန်းကပေါ့နော်အထက်တန်းကျောင်းသားဘဝတုန်းကအမေကကျမတို့ကိုစာသင်ဖို့ဆရာတယောက်အဲ့ဆရာကဂျူးလူမျိုးနဲ့မြန်မာပေါ့သူ့အဖေကဂျူးအမေကမြန်မာအဲ့ဆရာကကျမတို့ကိုစာသင်ရင်းနဲ့ဘာပြောလဲဆိုတော့ရှင်းရှင်းရေးခင်းပြတော့ဆရာကပြောတယ်ငါတို့မြန်မာတွေကတော်ဝင်ယူမှုဆိုတာရှိရမယ်တဲ့နော်ငါကျွန်တော်တို့အဖေဂျူးလူမျိုးပေါ့သူ့ဟာပေါ့နော်သူတို့ဂျူးနိုင်ငံပြန်လိုက်တီတောင်ရေးအတွက်ရောက်တဲ့နေရောက်တဲ့အရက်ကသူတို့ရှာဖွေရတဲ့ပတ်စံတွေကနေပြီးတော့တော်လှန်ရေးအတွက် หลู่ย่เมซื่อเร่စိတ်နဲ့ပေါတော်လိုင်းရီကိုထောက်ပံ့တယ်အဲ့ဒီလူပဲတို့မိမာတမျိုးသားလုံးကလေတို့တော်လိုင်းရီကိုပေါ့နော်ရရတဲ့ဘက်ကအမျိုးမျိုးထောက်ပံ့ပို့လိုအပ်တယ်အဲ့ဒါဟာလူတိုင်းသိရှိထားရမယ့်စိတ်အဲ့တော့ကျမတို့ကပေါ့နော်พี่စုတွေကကိုပေးလိုက်တဲ့လူလူငွေတွေကိုဘယ်လိုຕົงတာလဲဘယ်လိုယောက်သွားလဲဒီလူတွေကဟောဝေါ်ဟောရတာငါတို့ပေးလိုက်တဲ့လူတွေကဒီလူတွေကဘုန်းနေပြီလားဆိုတော့ပေါ့နော်အဲ့လိုတန်ရာနေねမြင်ရတဲ့အခါမှာကျမကဘာသူတို့ကိုရှင်းပြလဲဆိုလူဆိုတာရက်တီရတဲ့ ထမင်းစားရတယ်သွားရတယ်လာရတယ်အဲ့ဒီတော့ကျမတို့လှူလိုက်တဲ့လူတွေကလေသူတို့စားဝတ်နေရေးအတွက်သူတို့သုံးဆွဲပြီးတော့ကျန်းမာရေးပေါ့နော်သုံးဆွဲရဲဆိုတော့အလွန်တရာအလွန်မင်းသုံးတာပေါ့ပဲဟုတ်ပါမလဲနော်အဲ့တော့သူတို့စားဝတ်နေရေးအတွက်အချို့အတွက်ကိုစားပြီးတော့နော်ဒီကျမတို့လှူတဲ့ရှိကိုသူတို့ဘယ်လောက်ထိဘယ်လိုလိုအပ်တဲ့နေရာတွေမှာသုံးဆွဲတဲ့အကြောင်းတွေစောက်တဲ့ကလေးတွေကိုထိန်းသိမ်းတယ်နောက်ရဲဘော်တွေအတွက်အဲ့လိုမျိုးတွေတော့သူတို့အပိုင်းပိုင်းတွေသုံးခွဲပြီးတော့သုံးဆွဲကြမှာပါပဲအဲ့ဒီတော့ကျမတို့ကတော့သူတို့ကိုတန်ဖိုးမရှိဘူးလို့ကျမတို့စိတ်ထင်မှာ အငြင်းပေါ့နော်အဖွဲ့ကြီးကအငြင်းငွေစင်းရှင်းမ်းထုတ်တဲ့ခါတိုင်းမှာပြောပါလေလူဖြစ်တဲ့အတွက်တစ်ခါတည်းအမားတွေရှိမယ်အဲ့အမားတွေကလည်းပေါ့ကြီးမားတဲ့အမားတွေမဟုတ်ဘူးဆိုရင်ကျမတို့ကနားလေပြီးတော့ပေါ့နော်ဒီပြည်မှာမှလုံနေရတဲ့ဖွဲ့စည်းရည်မှာဖြစ်ပေါ်နေတဲ့အမားတွေကိုလူသားတွေဟာသူတို့အကောင်းဆုံးဖြစ်အောင်လုပ်ကြပါမယ်အဲ့ဒါကအမားတချို့ထွန်းထို့ဖြစ်မှာပဲဆိုတော့နားလေပြီးတော့ကျမတို့ကဖြေလွှတ်အောင်လို့ကျမတို့က